ချက်စီတင်ကိုချစ်မြတ်လို့အားပေးနေကြတဲ့ချက်စီချစ်ပရိသတ်တွေအားလုံးကိုကျွန်တော်တို့ Blue Lion ရဲ့ Facebook Page နဲ့ YouTube Channel ကနေမင်္ဂလာပါလို့ဥသောပထမနှုတ်ခွန်းဆက်သလိုပါတယ်ခင်ဗျာဒီကနေ့တော့နောက်ဆုံးရရှိထားတဲ့ချက်စီသတင်းတွေကိုဖော်ပြပေးရမယ်ဆိုရင်တော့ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ချက်စီအနေနဲ့ဒီ Sevilla အသင်းရဲ့ Defender ဖြစ်သူ Jules Kounde အတွက်အရေးပါတဲ့ချဉ်းကပ်မှုတွေစတင်ပြုလုပ်လာတယ်လို့ဖော်ပြခဲ့ပါတယ်ဒီကစားသမားရဲ့ Rally Clause တန်ကြီးကလက်ရှိချိန်မှာ Euro တန်း80အထိပေါကြီးရှိနေပေမဲ့ Spain Club အသင်းဘက်ကတော့ဒီ Euro တန်း80ခန့်ရရှိပါကကစားသမားကိုဒီနှစ်နေရာဒီမှာလက်လွတ်သွားဖို့ရှိနေတာပါကစားသမားကိုခေါ်ယူချင်နေတဲ့အသင်းတွေထဲမှာကတော့ချက်စီအသင်းပြင် Manchester United နဲ့ Spartan တို့ကလည်းပါဝင်နေတာဖြစ်ပါတယ်။ကစားသမားအနေနဲ့ကတော့ဒီ UCL ဝင်ခွင့်ရတဲ့အသင်းတွေကိုပုံမဦးစားပေးသွားမှာဖြစ်ပြီး Spa ရဲ့ချိတ်ဆက်မှုတွေကိုတော့သူ့အနေနဲ့စိတ်ဝင်စားခြင်းမရှိဘူးလို့ဒီ Sport Wind နဲ့ရေဖော်ပြချက်အရသိရတာပဲဖြစ်ပါတယ်။ချက်စီအသင်းအနေနဲ့ Defender တွေကိုခေါ်ယူဖို့စူးစမ်းနေတဲ့အချိန်မှာဒီ Thomas Tuchel ဝူဘတ်အသင်းရဲ့ Center Back ဖြစ်သူ Maximilian Lacroix ကိုလည်းဒီကြိုက်နှစ်သက်တယ်ဆိုပြီးတော့ဒီ Report တွေကဖော်ပြနေကြတာပဲဖြစ်ပါတယ်။အပြင်ချက်စီတင်ကဒီဘိုင်ယန်မြူးနစ်အသင်းရဲ့အသက်25နှစ်အရွယ်ဒီဖန်နာဖြစ်သူဒီနစ်ကလတ်ဆူလီကိုလည်းဒီချိတ်ဆက်မှုတွေပြုလုပ်နေပါတယ်ကစားဒီအသက်25နှစ်အရွယ်ဒီဖန်နာအနေနဲ့ဘိုင်ယန်မြူးနစ်အသင်းကနေထွက်ခွာဖြစ်ခဲ့ပါကချက်စီကရရှိဖို့အတွက်ကြိုးပမ်းနေကြဖြစ်ပါတယ်ကစားသမားကတော့လက်ရှိအချိန်မှာဘိုင်ယန်မြူးနစ်အသင်းနဲ့စာချုပ်သက်တမ်းတစ်နှစ်ကြာရှိနေသေးပေမဲ့အသင်းကနေထွက်ခွာသွားဖို့ရှိနေတဲ့အရေးအယောင်တွေဖော်ပြနေတာကြောင့်ချက်စီဘက်ကလည်းချိတ်ဆက်မှုတွေပြုလုပ်နေတာပါဒီရသည်ချက်စီသင်းရဲ့ကွင်းလည်လူကစားသမားဖြစ်တဲ့ဘာကာယိုကတော့ဒီနှစ်နွေရာသီမှာပဲချက်စီသင်းကနေပြောင်းရွှေ့ကျင်နေပါတယ်ကစားသမားကချက်စီသင်းမှာဆက်ရှိနေတာထက်ဆိုင်ရင်တည်သင်းသင်းကိုအပြီးသက်ပြောင်းရွှေ့တာကသူ့ရဲ့ career အတွက်ပိုပြီးကောင်းကျိုးတွေရှိမယ်လို့ယုံကြည်နေတာဖြစ်တယ်လို့တစ်ဖက်ကမနစ်ကမှသူ့အငှားတွားရောက်ကစားခဲ့တဲ့နာပိုလီအသင်းကလည်းနီးပြဖြစ်သူကိုယ်တိုင်ကဒီဘာကာယိုကိုရတဲ့နီလန်နဲ့ဆက်ထိန်းထားနိုင်ဖို့အတွက်အသင်းပိုင်ရှင်ဖြစ်သူအပေါ်မှာတောင်းဆိုမှုတွေပြုလုပ်ထားတယ်လို့ဖော်ပြနေတာပါဒါအပြင်ဒီ James Ole ရဲ့ဖော်ပြချက်အရချက်စီအသင်းကသူတို့ရဲ့ first target ဖြစ်တဲ့ Erling Haaland ကိုဒီနှစ်နွေရာသီမှာတော့မို့အသင်းကနေဒီရရနီလန်နဲ့ခေါ်ယူနိုင်ဖို့အတွက်ရသမျှနီလန်အစုံကိုကြိုးပမ်းသွားမှာဖြစ်ပေမဲ့သူတို့ရဲ့ second plan ဖြစ်တဲ့ Harry Kane ကိုလည်းဆက်လက်စောင့်ကြည့်နေတုံးပဲလို့ဖော်ပြခဲ့ပါတယ်အဓိကကတော့ Erling Haaland ရဲ့ဒီပြောင်းရွှေ့ကြံ့ကြာနေမှုအပေါ်မှာချက်စီအသင်းဘက်ကလည်းရတဲ့နီလန်တော့စူးစမ်းနေတယ်တကယ်လို့မရရှိခဲ့ဘူးဆိုရင်တော့ Spurs အသင်းရဲ့ဒီထောင်တိုက်စစ်မှုဖြစ်သူ striker ဖြစ်သူHarry Kane ကိုကြိုးပမ်းသွားဖို့ရှိနေတယ်ဆိုတော့သတင်းဖော်ပြချက်ပဲဖြစ်ပါတယ်။နောက် Fabrizio ရဲ့ဖော်ပြ Mora Romano ရဲ့ဖော်ပြချက်အရဒီ Armando Broja ပေါ့ Chelsea သင်းရဲ့လူငယ်ကစားသမားလေးဖြစ်သူ Armando Broja အနေနဲ့ Preseason တွေမှာဒီ First Team Player အဖြစ်ရှိနေမယ်ဆိုပြီးတော့ဖော်ပြခဲ့ပါတယ်။ဒါ့အပြင် Chelsea သင်းကစူပါကစားသမားနဲ့2026ဒီတက်တန်းရှိနေမယ် Long Term စာချုပ်တစ်ခုကိုလည်းအပြီးသက်ချုပ်ဆိုနိုင်မှုအတွက်ဒီဆွေးနွေးမှုတွေပြုလုပ်နေခဲ့ပြီလို့ဖော်ပြခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ချက်စီအသင်းရဲ့ဘယ်နောက်ခံလူမာကိုအလွန်ဆိုကလက်ရှိချိန်မှာ pre-season training တွေမှာလာရောက်ပူးပေါင်းပါဝင်နေပြီပဲဖြစ်ပါတယ်။ဒါ့အပြင်ဒီမာကိုအလွန်ဆိုပြင်နောက်ထပ်ကစားသမားတွေဖြစ်ကြတဲ့ Hassan Odoin, Abraham နဲ့နောက်လူငယ်ခြေတက်ကစားသမားတယောက်ဖြစ်သူအာဂျိုရင်တို့ကလည်းလက်ရှိချိန်မှာချက်စီအသင်းရဲ့ pre-season တွေမှာပါဝင်ဆောင်ရွက်နေပြီပဲဖြစ်ပါတယ်။ချက်စီအသင်းရဲ့ defender တယောက်ဖြစ်သူမနစ်ကရာသီမှာဒီအစောပိုင်းပွဲစဉ်တွေမှာချက်စီအသင်းတို့နောက်တန်းကနေတက်ပြီးအမြဲတမ်းဒီarea ball ဒီမှာအမြဲတမ်းဂိုးသွင်းယူပေးခဲ့တဲ့ Cruzuma ကတော့ Chelsea အသင်းကနေဒီနှစ်နွေရာသီမှာအပြီးသက်ဒီထွက်ခွာဖို့အတွက်ကြိုးပမ်းနေတယ်လို့ဖော်ပြခဲ့ပါတယ်အဓိကကတော့သူရဲ့တချို့သောလေးကံမှုလေးတွေကိုနီးပြတွေကတိတ်မကြိုက်တဲ့အနေအထားမှာဒီ Thomas Tuchel ရောက်လာပြီးနောက်ပိုင်း Thiago Silva, Rudiger နဲ့ Azpilicueta တို့အတွဲကိုပဲအများဆုံးအသုံးပြုတဲ့အနေအထားမှာသူ့အနေနဲ့ဒီနေရာပြောက်သွားတဲ့အနေအထားကိုကြုံတွေ့နေရတဲ့အတွက်လက်ရှိချိန်မှာ Chelsea အသင်းကနေပြောင်းရွှေ့နိုင်ဖို့အတွက်ညှောလင့်နေပါတယ်Zuma ကိုခေါ်ယူခြင်းနေတဲ့အသင်းတွေထဲမှာတော့ဒီ Premier League club အသင်းတွေဖြစ်ကြတဲ့ Everton, Spurs နဲ့နောက် Italy club အသင်းဖြစ်တဲ့ AS Roma တို့ပါဝင်နေတာဖြစ်ပါတယ်။ဒါအပြင် Wolves အသင်းကလည်းဒီ Zuma နဲ့ပတ်သက်ပြီးတော့ကြိုတင်ဆွေးနွေးမှုတွေလည်းရှိထားတယ်ဆိုပြီးတော့သတင်းတွေကဖော်ပြနေကြတာပဲဖြစ်ပါတယ်။ Napoli အသင်းတွေနဲ့ဒီ Chelsea အသင်းရဲ့ဘယ်နောက်ခံလူ Emerson ကိုခေါ်ယူနိုင်မှုအတွက်ဒီ Chelsea အသင်းရဲ့အကစား Director တယောက်ဖြစ်သူ Marina နဲ့တိုက်ရိုက် contact တွေပြုလုပ်ခဲ့ပြီးဖြစ်တယ်လို့ပြောကြခဲ့ပါတယ်သူတို့အနေနဲ့လွန်ခဲ့တဲ့အပတ်ကတည်းကဒီဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးတော့လက်ရှိချိန်မှာအီတာလီယန်အသင်းဘက်ကတော့ဒီ Euro 20 Plus နောက်ထပ်အပိုစုကြီး5သန်းနဲ့ Euro 25သန်းနဲ့ဒီ Emerson ကိုခေါ်ယူနိုင်ဖို့အတွက်ဆွေးနွေးမှုတွေဆက်လက်ပြုလုပ်နေဆဲဖြစ်တယ်လို့ဖော်ပြခဲ့တာပါ Chelsea အသင်းအနေနဲ့ကတော့စောကြီးတွေကလည်း Emerson ကို Euro 25သန်းကန်ရရှိပါကအသင်းကနေထွက်ခွာခွင့်ပေးသွားမယ်ဆိုပြီးတော့ဖော်ပြထားတာတွေရှိတာပဲဖြစ်ပါတယ်နောက်ဆုံးရရှိထားတဲ့သတင်းတစ်ခုကတော့ဒီ Jerry Palinga ရဲ့ဒီ agent ဖြစ်သူကလက်ရှိချိန်မှာသူ့ရဲ့ကစားသမားက
ပရီမန်အသင်းနဲ့ဒီစာချုပ်ပြေခဲ့လို့နောက်ရသည့်အတွက်အသင်းသစ်ရှာဖွေနေပါတယ်။ဒါပေမဲ့လက်ရှိအချိန်ထိတော့ချက်စီအသင်းထံကလည်းဘလို့သောကမ်းလှမ်းမှုကိုမှရရှိထားခြင်းမရှိသေးကြောင်းပြောကြားခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။ဒါဒီကတော့နောက်ဆုံးရရှိထားတဲ့ချက်စီသတင်းတွေကိုစူးစီးဖော်ပြပေးခဲ့တာဖြစ်ပါတယ်။အားလုံးပဲဒီကိုဗစ်ကာလမှာမတ်စတာကြာဘာကြမ်းမိုက်ကူဆိုကြာဘာလို့ပြောင်းဆိုနေပဲကျွန်တော်ရဲ့ဒီအစီအစဉ်လေးကိုဒီမှာရန်လာလိုက်ပါမယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။